တော့အလုံးမဲမင်္ဂလာပါ MITDC ကွန်မန်ဂျာနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမလေးနေပြပေးတော့မှာတော့ပေးဆက်နဲ့ပါရတဲ့အကြောင်းလေးကိုအသေးစိတ်လုပ်ပြပေးတော့မှာဖြစ်ပါတယ်။ပေးဆက်ရဲ့အကြောင်းလေးကိုပြပေးတော့မှာဖြစ်ပါတယ်။အရင်ဆုံးဒီကောင်ကိုမပြောပြပြီးခင်မှာညီမတို့ရဲ့ channel လေးကို like and subscribe လုပ်ထားပြီးဖို့တောင်းဆိုချင်ပါတယ်နော်။ဒါဆိုရင်ဒီကောင်လေးကိုနောက်ထပ်စာရွက်တွေသွားယူလိုက်မယ် page ၄ရောက်ကနေပြီးတော့စာရွက်တွေသွားယူမယ် site ထဲမှာစာရွက်ယူလိုက်ပါ A4အဲ့လိုမျိုးယူလို့မရဘူးဆိုရင် control enter နဲ့လည်းအဲ့လိုမျိုးစာရွက်ယူလို့ရပါတယ် control ဆက်နဲ့နောက်ပြန်ဆုပ် click ချလိုက်ပါနောက်ဆုံးမှာ control enter ဒီစာရွက်တွေရလာပြီဆိုလို့ရှိရင်ဒီစာရွက်တွေကိုက landscape ဖြစ်နေရယ် portrait ပုံစံမျိုးယူခြင်းနဲ့ဆိုလို့ရှိရင်တော့ page ၄ရောက်ထဲမှာရှိရယ် orientation ကနေပြီးတော့ portrait ကိုယူပြလိုက်ပါဒီလိုဆိုရင် download လေးဖြစ်သွားပါတယ်ဒါကြောင့်အလျာနဲ့ download လုပ်တာဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ page ၄ရောက်ထဲမှာပဲ colony မှာလည်းဒီမှာ1 or 2အဲ့လိုမျိုးရေးပြလို့ရတယ်ဒီမှာ page set အောက်ဆိုတဲ့နေရာလေးမှာ page set အောက်ဒီဟာလေးကိုဝင်လိုက်မယ် margin ဆိုတဲ့နေရာလေးမှာပဲyou know ဆိုရင် landscape portrait ဆိုပြီးရေးကြတယ်ဒီမှာ portrait landscape ဆိုပြီးရေးကြတယ် modify page မှာကျတော့ normal ပဲရေးပြကြတယ် normal hot document ပုံမှန်တိုင်းဆို margin တွေကနေပြီးတော့ဒီမျိုးရေးပါတယ်ကိုကဒီဟာဘယ်လိုမျက်နှာလေးလိုချင်လဲ left ကိုဘယ်လိုပုံစံမျိုးလဲဘယ်ဘက်ခြမ်းကိုနည်းနည်းတိုးပြီးလိုချင်လားဒါမှမဟုတ်ဒီမှာ right ဆိုရဲညာဘက်ခြမ်းကိုတိုးပြီးလိုချင်လားမိတက်တယ်လို့မျိုးလုပ်ပေးရပါတယ်ဒီမှာလုပ်နေရတဲ့အတွင်းမှာဒီနေရာလေးမှာ preview ဆိုတဲ့နေရာလေးမှာဖော်ပြပေးသွားတာဖြစ်ပါတယ်ဒီမှာကြည့်လိုက်ပါမကလစ်ချပြရင်ဆုံးစာရေးထားလိုက်ပါနော်စာလေးတစ်ခုရေးထားလိုက်မယ် site ကိုကြတော့ home ထဲကနေပြီးတော့အကြီးသေးလုပ်လို့ရပါတယ် home ထဲကနေပြီးတော့net သေးပေးလိုက်မယ်RAND ဝင်စာဥမာစာပိုက်ကဘယ်နှပိုက်ယူမှာလဲ3ဆိုပြီးတော့ comma ကုန်မယ်ပြီးတော့ရှင် comma ခံလိုက်မယ်စာကြောင်းကို4ကြောင်းလောက်ယူလိုက်မယ် enter ကိုခောက်ပေးလိုက်ပါဒီမှာစာရေးလေးရလာပြီဆိုလို့ရှိရင်ဒီစာလုံးကလာလေးကိုပြောင်းချင်တယ်ဆိုလို့ရှိရင်ပြောင်းချင်တဲ့ဟာလေးကို select မှတ်ပြီးတော့မှ color ပြောင်းလိုက်ပါcolor လေးကိုပြောင်းပေးလိုက်မယ်နောက်ထပ်တစ်ခုကိုလည်း select မှတ်ပြီးတော့ color ပြောင်းလိုက်မယ် select မှတ်ပြီးတော့ရှင်တော့ဒီလို select မှတ်တဲ့အခါမှာပေါ့နော်ဒီလို select မှတ်ချင်းပေါ်လာတဲ့ဒီ box လေးမှာရော color ထည့်လို့ရတယ်လို့ဒီညလေးကနေပြီးတော့လည်း color ထည့်လို့ရတယ်အရှင်းမှာပြောထားတဲ့ဒီမှာပဲခလိထောက်ပြီးတော့ဒီလိုဒီကောင်ကိုကနေမျိုး select ပေးလိုက်ပြီပေါ့နော်ပေးလိုက်တဲ့အခါမှာဒီဟာမပေါ်တော့ဘူးဆိုလို့ရှိရင်ခုနဒီမျိုး box အသေးလေးမပေါ်တော့ဘူးဆိုရင်ခလိထောက်လိုက်ပါထောက်လိုက်တော့မှဒီမှာ box လေးကြာလာပါတယ်ဒီညလေးမှာ color ထည့်လို့ရတယ်ဒီညလေးကနေပြီးတော့ color ထည့်ကြည့်လိုက်ပါမယ်မတူရင် color ထည့်ပြီးတော့လို့ရှိရင်တော့ဒီကိုလုံးမဲ့ဟာလေးကိုရင်ဆုံး select မှတ်လိုက်မှတ်ပြီးတော့မှ page ၄ရောက်ထဲဝင်လိုက်မယ် page ၄ရောက်ထဲမှာရှိရဲ page set as ဆိုတဲ့ဟာလေးဝင်မယ်ဝင်ပြီးတော့ရှင် paper ဆိုတဲ့နေရာလေးမှာကိုကစာရဲ့ size ကိုဒီမှာတစ်ခါရဲပြပါတယ် paper size ဆိုပြီးတော့ A4 ဆိုပြီးပြတယ် white ကကြောက်ဘယ်နှခု white ကကြောက်ကိုကဘယ်အနံကိုဘယ်လိုယူထားလဲ sorry အမြင့်ကိုဘယ်လိုယူထားလဲအကျယ်ကိုဘယ်လိုယူထားလဲဆိုပြီးဒီမှာပြပါတယ်ရှေ့သမား2 17.69ဆိုပြီးတစ်ခါရဲပြပါတယ်เนาะဒီညလေးမှာကိုကဒီကောင်ကိုစာရွက်ကိုဒီမှာအကြီးသေးလုပ်လိုက်လို့ရှိရင်ဒီညမှာ preview ဆိုတဲ့နေရာလေးမှာပြောင်းလဲသွားတာကိုတွေ့ရပါလိမ့်မယ်ဒီမှာကြည့်လိုက်ပါ preview ဆိုတဲ့နေရာကိုကြည့်လိုက်မယ်ဒါကြောင့်စာလုံးကိုနည်းနည်းကျဲပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါဒီမှာစာလုံးကခုနလိုမျိုးပြုလုပ်ထားတဲ့ပုံစံလေးမျိုးဖြစ်သွားပါတယ်နောက်တစ်ခု select မှတ်ပြီးတော့နောက်တစ်ခါပြုလုပ်ကြည့်ပါမယ် select မှတ်ပြီးတော့ page set ကိုနှိပ်လိုက်မယ် page set margin အကြောင်းလည်းရှင်းမှာပြောပြီးသွားပြီ paper select ကိုလည်းပြောပြီးသွားပြီlayout ထဲဝင်မယ် layout ထဲမှာကြတော့ new page ယူချင်တာ section set new page ကိုနှိပ်တာမယ် new page ဒီညလေးမှာကြောင့်မှန်ချစ်စရာမလိုပါဘူးအဲ့ဒါ
header footer ဆိုပြီးပေါ်ပါတယ်ဒီညာလေးမှာ header ကပေါ်ပိုင်းကိုခေါင်းစဉ်ပိုင်းကိုဘယ်လိုယူခြင်းလဲ footer ကိုကြတော့ဘယ်လောက်ထိလိုခြင်းလဲဆိုပြီးတော့ဒီမှာရွေးပေးလို့ရပါတယ်ဒီမှာ 0.5 ပဲထားလိုက်မယ် 0.5 ဒီနေရာမှာလဲ footer ဆိုတဲ့နေရာမှာလဲ 0.5 top ကိုရွေးပေးလိုက်ပါရွေးပြီးတော့မှ preview ဆိုတဲ့နေရာလေးမှာကိုလုပ်ထားတဲ့ဟာတွေကဒီမှာ 0.5 apply to မှာ hook document ကိုရွေးပေးရပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနောက်တစ်ခုဒီမှာဆက်လက်မှတ်ထားရဲနောက်ထပ်တစ်နေရာကိုမှတ်ပြီးတော့လုပ်ပြပါမယ်ညာလေးမှာဒီကောင်လေးဆက်လက်မှတ်လိုက်မှတ်ပြီးတော့ရှင်တော့ page layout ထဲမှာပဲ page layout ထဲဝင်ပါမယ် paper margin ဆိုတဲ့နေရာလေးမှာပေါ့နော် normal ဆိုတဲ့နေရာမှာကိုက 2 paper per sheet ကိုနှိပ်ပေးလိုက်လို့ရှိရင်အလျားလိုက်လေးဒီမှာစာရွက်2ရက်ဖြစ်သွားပါတယ်ဒီစာလုံးကိုခွဲလိုက်တာပဲဖြစ်ပါတယ်အလျားလိုက်လေးစာရွက်2ရက်ဖြစ်သွားအောင်ခွဲလိုက်တာဖြစ်တယ်ဒီကောင်ကို okay နှိပ်ပေးလိုက်မယ်ဒီမှာအလျားလိုက်လေးဒီမှာစာရွက်တွေကွဲသွားပါတယ်နော်နောက်တစ်ခေါက်ထပ်လုပ်ကြည့်ပါမယ်ကိုလုံးမဲ့ပိုင်းတွေကိုအရင်ဆုံးဆက်လက်မှတ်လိုက်ပါမှတ်ပြီးတော့မှ page layout ထဲကနေပြီးတော့ page layout ထဲဝင်မယ်ဝင်ပြီးတော့ရှင် paper ထဲ margin ထဲမှာပဲလုပ်မှာဖြစ်ပါတယ် margin ကိုဝင်လိုက်မယ်ဝင်ပြီးတော့ရှင် book flow ဒီမှာစာအုပ်ပုံစံလိုမျိုးဖြစ်သွားပါတယ်စာအုပ်ပုံစံလိုမျိုးဖြစ်သွားလို့ရှိရင်တော့ okay ကိုနှိပ်ပေးလိုက်ပါအလျားလိုက်လေးပဲဖြစ်ပါဒီမှာ portrait ကိုကအရင်ဆုံးယူထားတာ page layout ထဲမှာအလျားလိုက်လေးယူထားတာအဲ့လိုပုံစံမျိုးလေးကိုဒီမှာ page layout ထဲပြီး page set ထဲဝင်လိုက်မယ်ဝင်ပြီးတော့ရှင် book form မှတ်ထားတဲ့အတွက် download လေးဖြစ်သွားဖြစ်ပါတယ် okay နှိပ်ပေးလိုက်ဒါကြောင့် page layout ထဲမှာရှိရဲ page set အကြောင်းလေးပဲဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကြတော့ညာလေးမှာရှိရဲ paragraph အကြောင်းလေးပြောမယ်ဆိုရင်ဒီကောင်လေးကိုအရင်ဆုံးခုနပြုလုပ်ထားတဲ့ဟာလေးကို control လေးနဲ့ select မှတ်ပြီးတော့ delete လုပ်လိုက်ပါဆက်လက်မှတ်ပြီးတော့ delete လုပ်ပေးလိုက်မယ်ပြီးတော့ရှင် page layout ထဲကနေပြီးတော့လဲ orientation မှာ portrait ပြောင်းပေးလိုက်မယ် page ထဲဝင်မယ် notification ကနေပြီးတော့ page ထဲဝင်ပြီးတော့ရှင်ကိုရေးမဲ့စာရွက်ကိုရွေးပြီးတော့ရှင်ကာစာလေးချပါမယ်ချပြီးတော့ရှင်တော့အရင်ဆုံးစာရေးမယ် equal to RAND 3,3 ရလာပြီဆိုလို့ရှိရင်တော့ control လေးကိုပြီးပြီးတော့ဒီလိုချက်ပေးလိုက်မယ်ချက်ပြီးတော့ရှင်တော့ copy လုပ်မဲ့ဟာလေးကိုအရင်ဆုံးဆက်လက်မှတ်လိုက်ပါမယ်အကုန်လုံးဆက်လက်မှတ်လိုက်မှတ်ပြီးတော့မှ home ထဲဝင်ပြီးတော့ရှင် paragraph ဆိုတဲ့နေရာလေးမှာကိုကဒီကောင်ကိုအလေတက်မှာချထားရပေါ့နော် control E center ဆိုပြီးတော့ပြုတ်ပွား control E နဲ့လေတက်မှာချထားတယ်နောက်တစ်ခုအနေနဲ့ဒီနေရာလေးမှာ control L ဆိုပြီးတော့ဘယ်ဘက်ခြမ်းကိုလည်းဒီမျိုးချပေးလို့ရတယ်ဒီနေရာလေးကနေပြီးတော့လဲ control R ဆိုပြီးတော့လဲညာဘက်ခြမ်းကိုတိတက်စီဒီမျိုးချပေးလိုက်လို့ရတယ်ဆက်လက်မှတ်ပြီးတော့မှလုပ်လို့ရမှာဖြစ်ပါတယ်ဒီမှာဒီမျိုးချပေးလိုက်တယ်ဒါကြောင့်ဒီနေရာလေးကနေပြီးတော့ control L control E control R ဆိုပြီးတော့လဲ control I ဆိုပြီးတော့ဒီမျိုးလုပ်ပေးတော့ဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဒီကောင်အကုန်လုံး select မှတ်လိုက်မှတ်ပြီးတော့မှ paragraph ထဲကဝင်ပြီးလုပ်ကြည့်ပါမယ် paragraph ထဲကိုဝင်လိုက်မယ်ဝင်ပြီးတော့ရှင်မှာ left back ကိုဘယ်ဘက်ခြမ်းကဘယ်နှခုစီယူမှာလဲကိုကဒီမှာကို select မှတ်ထားတဲ့ပိုင်းကဒီညာလေးမှာပေါ်လာဖြစ်ပါတယ်ဒီနေရာလေးမှာပေါ့နော်အလဲဟာလေးကိုသူကမီးလေးပြီးတော့ပြထားပါတယ်ဒီမှာကြည့်လိုက်ပါလဲဟာလေးကိုပြောင်းလဲတော့တွေ့ရပါတယ်အလဲကဟာရဲ့အပေါ်ပိုင်းကိုကြတော့ before ဆိုပြီးနာမည်ပေးထားတယ်အောက်ပိုင်းကိုကြတော့ after ဒီ before နဲ့ after အပေါ်စာပိုင်းလေးကိုပြင်ကျင်နေဆိုလို့ရှိရင်တော့ spacing ဆိုတဲ့နေရာလေးမှာ before ဆိုတဲ့နေရာလေးကနေပြီးတော့ပြင်ပေးရမှာဖြစ်ပါတယ် after လေးပြင်ကြည့်လိုက်မယ်ဒီမှာအောက်ပိုင်းစာကြောင်းလေးကိုသူကပြင်ပေးတော့ဖြစ်တယ်ဒီကောင်လေးကိုကဒီမှာနေရာအများကြီးရှိရဲ single 155 line devel all leave exactly multiple exactly ကိုနှိပ်ပေးလိုက်ပါမယ် exactly ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါ okay နောက်တစ်ခုအနေနဲ့ကိုကအကုန်လုံးကို select မှတ်ပြီးပြုလုပ်တာခုနကကြတော့အခုပြုလုပ်မှာကြတော့
အလဲပိုင်းတစ်ခုလေးပဲဆက်လက်မှတ်လိုက်မယ်မှတ်ပြီးရတဲ့အခါကျမှ paragraph ထဲကိုပြန်ဝင်လိုက်ပါ paragraph ထဲမှာ before afterဆိုတာကြတော့အပေါ်ပိုင်းစာဒီဆက်လက်မှတ်ထားတဲ့အပေါ်စာပိုင်းကိုကြတော့ before ဆိုပြီးတော့သူကဒီမှာသတ်မှတ်ထားပြတယ်ဒုတိယစာပိုင်းအပေါ်အခုဆက်လက်မှတ်ထားတဲ့စာပိုင်းရဲ့အောက်ကစာပိုင်းလေးကိုကြတော့ after ဆိုပြီးဒီညာလေးမှာပြပါတယ်ဒီညာလေးမှာကိုလုပ်ကြည့်လိုက်ပါpreview ဆိုတဲ့နေရာလေးမှာကိုလိုပြုလုပ်နေတဲ့အရာလေးကိုသူကဖော်ပြပေးပါတယ်အကျဲချက်လိုက်မယ်အဲ့လိုမျိုးချက်လိုက်ပြီဆိုလို့ရှိရင်လက်ဖက်ကဘယ်လိုထိထားခြင်းနဲ့ထားခြင်းတဲ့နေရာဘက်ကိုဒီမှာချွေပေးလိုက်ရုံပါပဲမြေလုပ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါဒီမှာကြည့်လိုက်ပါခုနက before and after ဆိုတဲ့နေရာလေးမှာကိုကနည်းနည်းအပေါ်ဘက်ကိုလှုပ်ထားပေးရတဲ့အတွက်ဒီဟာလေးကကျဲတော့ဖြစ်ပါတယ်ဒီညမှာနောက်ထပ်တစ်ခေါက်ပြုလုပ်ကြည့်မယ်ဒီကောင်တွေအကုန်လုံးကို select မှတ်ဆရာမလို့ပဲနဲ့ပေါ့နော်ဒီစာရဲကိုပဲကိုကဒီညာလေးမှာ frame ပုံစံမျိုးထည့်ခြင်းနေဆိုလို့ရှိရင် paragraph ထုံးဝင် sorry frame ပုံစံမျိုးမထည့်ဘူးဒီမှာအကုန်လုံးကိုနောက်ထပ်တစ်ခုဒီဟာလေးကိုနောက်အောက်ဆုံးကဟာလေးကို select မှတ်ပြီးတော့ paragraph ထုံးဝင်လိုက်ပါဝင်ပြီးတော့ရှင် exactlyဒီကောင်ကကြာအောက်ပိုင်းစာပိုင်းကိုကြာတော့ before after ဆိုပြီးပေးထားတဲ့အတွက် after နေရာမှာပဲလုပ်လို့ရမှာဖြစ်ပါတယ် before နေရာမှာလုပ်လို့ရမှာမဟုတ်ဘူး before နေရာကိုသူက auto ဆိုပြီးတော့ပေးထားတယ်နေရာမှာလုပ်ကြည့်လိုက်ပါ okay ဒီစာကြောင်းလေးတွေကိုပါရခဲ့တယ်နောက်တော့ထည့်ဝင်မယ်ဝင်ပြီးတော့ရှင်1.5 line ဆိုပြီးတော့ထားကြည့်လိုက်မယ် okay နောက်တစ်ခုထပ်လုပ်ကြည့်မယ်ကိုတက်မှတ်ထားတဲ့နေရာဆက်လက်ပေးထားတဲ့နေရာလေးကိုပဲသူကလုပ်ပြပေးတော့မှာဖြစ်ပါတယ် paragraph ကိုပြန်ဝင်ပြီးတော့ရှင်တော့ line spacing ဆိုတဲ့နေရာလေးမှာ 1.5 ဒီမှာ single ဆိုပြီးထားကြည့်လိုက်မယ် single ဆိုပြီးဆိုတော့ single ကကြတော့မူလပုံစံတိုင်းလေးပဲပေါ့နော် okay ကိုနှိပ်ပေးလိုက်မူလပုံစံတိုင်းလေးပြန်ဖြစ်သွားတယ် paragraph ကိုထပ်ဝင်ကြည့်လိုက်မယ်ဝင်ပြီးတော့ရှင် single double ကိုထပ်နှိပ်ကြည့်လိုက်မယ် double ဆိုတဲ့နေရာလေးမှာကြတော့ဒီ1.5 line ဆိုရတဲ့ဟာတဲ့နှစ်ဆလောက်ဒီဟာလေးကကျဲသွားပါတယ်နေရာလေးကျဲသွားတယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်နှိပ်ပြီးတော့ရှင်နောက်တစ်ခုထပ်လုပ်ကြည့်မယ် paragraph ဆိုတဲ့နေရာလေးမှာ double ဆိုပြီးတော့ all leave ကိုနှိပ်ပေးလိုက်မယ် okay အရင်နည်းနည်းလေးပိုကတ်သွားပါတယ်ပြီးတော့ရှင်တော့ paragraph ထဲပြန်ဝင်ပြီးတော့ရှင် flee ဆိုပြီးတော့ exactly ကကြောင့်မုံလားပုံမှန်အတိုင်းလေးပေါ့ okay နှိပ်ပေးလိုက်မုံလားပုံမှန်အတိုင်းလေးရပြီဆိုလို့ရှိရင်paragraph ကိုထပ်ဝင်မယ်ဝင်ပြီးတော့ရှင် exactly ကနေပြီးတော့ multiple ကိုထပ်လုပ်ကြည့် okay multiple ကကြောင့်ဒီညာလေးပဲနည်းကျဲသွားတဲ့ပုံစံမျိုးဖြစ်ပါတယ်ဒါကကြောင့် paragraph ပုံစံလေးပြုလုပ်တာပဲဖြစ်တယ်ဒီမှာခုနကရှင်းပြသွားတဲ့ page set နဲ့ paragraph လေးအကြောင်းလေးကိုနားလည်မယ်လို့ထင်ပါတယ်ဒီကောင်လေးကိုတင်ထားခြင်းနဲ့ကိုပြုလုပ်ထားတဲ့ဟာလေးကိုတင်ထားခြင်းနဲ့ဆိုလို့ရှိရင်တော့ file ကနေပြီးတော့ save ကိုသွားလိုက်ပါ save ဆိုတဲ့နေရာလေးမှာကိုက043ပေးဆက် andပေးဆက် paragraph PARAG sorry GRAPH ဆိုပြီး PH ဆိုပြီးတော့မှတ်ပြီးလိုက်မယ်ပေးဆက် and paragraph ဆိုပြီးတော့မှတ်ပြီးတော့ save ကိုနှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်ပေးဆက်နဲ့ paragraph အကြောင်းလေးကိုနားလည်မယ်လို့ထင်တယ်ဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးနော်ကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်